မတရားတွေကတော့အများကြီးရှိပါတယ်အခုဆိုတော့မှာတက်လာလို့ရှိရင်ညီမမြမရုပ်ရှင်ဆိုတာကျွန်တော်အတန်နဲ့ပဲဒါလည်းအမှတ်တရပဲပေါ့ဟုတ်ကဲ့ဟုတ်အဲ့ဒီချိန်လေးကဒါယာတီလာရောက်တိုင်းချိန်တိုင်းပဲရဲကြရတယ်ဟုတ်ကဲ့ပါဟုတ်ဟုတ်ဒါအဲ့လိုမျိုးဆွေးရတော့ကိုလိုခါဂုဏ်ယူမိရတော့ဖြစ်ပေါ့အဲဂုဏ်ယူတာပေါ့အများကြီးဂုဏ်ယူတာပေါ့ကျွန်တော်တို့ရုပ်ရှင်ဘက်ကသူရှင်အတွက်ကျွန်တော်တို့ကျွန်တော်လည်းရုပ်ရှင်မှာတယောက်ပဲဆိုတော့ဒီမျိုးကျွန်တော်ဆိုပြထားတယ်ဆိုခွင့်ရတယ်ဆိုတော့အများကြီးကုန်ပါတယ်အဲ့ဒီချင်းရောဒါဟိုအသက်ဘယ်လောက်မှအခုရှုံးခဲ့တာလဲဒါဘယ်နှစ်လောက်ကြာပြီလဲကျောင်းပြီကျောင်းနေခုနှစ်လောက်တော့ရှိပြီချင်းတယ်နေစနေတိုင်းကြည့်ကြည့်ပါပဲ။ဘာမှကြည့်ကြည့်ပြောင်းသွားတာမရှိပါဘူး။ဟုတ်။ဒါကတော့နေလေလား။ဟုတ်ကဲ့။တမီးတမီးပါ။တမီးအကြီးဆုံးလေး။ဟုတ်ကဲ့ဟာ။ဒါဒီနှစ်မှာဆိုရောဒါသူတို့အရင်ကုန်ပေးတဲ့ပို့။အဲကျွန်တော်အကုန်လုံးအတွက်ရင်ပုံပါတယ်။ကိုညီမတို့မတွေဘယ်လိုပဲရရပေါ့နော်။ဒါကျွန်တော်ဝမ်းသာပါတယ်။အဲကျွန်တော်ကဘုံနာပြုတာ။အမရောဒါဘယ်လိုအရင်ကုန်ပေးမလဲ။ကတူပါပဲအားလုံးအတွက်ပဲတော့ခဏထားမိတာလေးကိုဆိုရင်တော့အကုန်လုံးလေးရနေမှာလားအဲလိုကြီးမပြောချင်ဘူးပြောချင်ဟုတ်ဖက်ရှင်ဆိုလေးလေးရှင်ဖက်ရှင်လေးတွေပြောချင်အဲဒါတော့မသိဘူးကျင်တော့အဲ့တော့ဒါအကယ်ဒီနဲ့ပတ်သက်ပြီးတော့အမှတ်ရအောင်ပြောပါဆိုရောဘယ်ဟာလေးကအမှတ်ရရရှိခဲ့ပြီးတော့လွယ်တသသိနေရမယ့်ဟာတွေရောပါဖြစ်တယ်အမှတ်ရတွေကတော့အများကြီးရှိပါတယ်အဲ့ဒါဆိုလည်းမှတက်လာလို့ရှိရင်ညီမမြမရုပ်ရှင်ဆိုတာကျွန်တော်အတန်နဲ့ပဲဒါလည်းအမှတ်တရပဲပေါ့ဟုတ်ကဲ့ဟုတ်အဲ့ဒီချိန်လေးကဒါယာတီလာရောက်တိုင်းချိန်တိုင်းပဲရဲကြရတယ်ဟုတ်ကဲ့ပါဟုတ်ဟုတ်ဒါအဲ့လိုမျိုးဆွေးရတော့ကိုလိုခါဂုဏ်ယူမိရတော့ဖြစ်ပေါ့အဲ့ဂုဏ်ယူတာပေါ့အများကြီးဂုဏ်ယူတာပေါ့ကျွန်တော်တို့ရုပ်ရှင်ဘက်ကသူရှင်အတွက်ကျွန်တော်လည်းရုပ်ရှင်မှာတယောက်ပဲဆိုတော့ဒီမျိုးကျွန်တော်ဆိုပြထားတယ်ဆိုခွင့်ရတယ်ဆိုတော့အများကြီးဂုဏ်ယူပါတယ်အဲ့ဒီချင်းရောဒါဟိုအသက်ဘယ်လောက်မှအခုရှုံးခဲ့တာလဲဒါဘယ်နှစ်လောက်ကြာပြီလဲကြာပြီ2009နှစ်တော့ရှိပြီချင်းတယ်ဟုတ်ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်ဒါခုရဲ့အနုပညာရှင်ကိုမှတ်မှားတဲ့အများကြီးနဲ့တွေ့ရမယ်ဆိုတော့ခံစားချက်လေးရတော့ဘယ်လိုမျိုးလေးဖြစ်နေလဲရှင်ခံစားချက်ကတော့ခုနပြောသလိုအချို့တို့တော့ဘာမှမရှိပါဘူးအဲပျော်ပြေးလေးပါတဲ့အတွက်နည်းနည်းလေးအဲ့ဒီနေ့တခုရှိတယ်ဘယ်လောက်ပါလဲဟုတ်ကဲ့ဒါဒီနေ့ကဆိုရင်ပေါ့နော်ဒါအကယ်ဒမီနဲ့ပတ်သက်ရင်အထူးခြားသောနှစ်လေးလို့ပြောလို့ရတယ်ဒါရှောက်လန်းအစတကယ်ကိုမှရှောက်လိုက်တဲ့အတိုင်းဒါရေကုန်စရာလေးခံစားရတယ်ဒါပြောပေးပါဦးဟုတ်တယ်ဟိုရှောက်လန်းကြီးဟာနည်းနည်းအရှိန်မဟုတ်ဘူးဟိုဟွာပေါ့အရင်နှစ်တွေထက်ဆိုင်တော့နည်းနည်းရှောင်းလန်းပူလျှောက်ရပူလျှောက်ရတယ်ပေါ့အခမ်းနာတာအခမ်းနာပါတယ်ဟာနှစ်စဉ်နေတိုင်းတို့အကောင်းဆုံးဆိုတာပဲပြုလုပ်ကြတာဖြစ်တဲ့အတွက်အဲတစ်နှစ်တစ်နှစ်တော့ပုံပြီးခမ်းနာတာပေါ့ဟုတ်ကဲ့ခမ်းနာဆုံးပွဲကြီးပေါ့ဒါကတော့ဒါအနုပညာတသန်းကြားရလူတွေကောလို့ဒါတက်ချင်ကြတဲ့ပွဲနဲ့တူဖြစ်လို့ခမ်းနာဆုံးပွဲဖြစ်တဲ့ကြောင့်အခုဒီလိုခမ်းနာပွဲမျိုးလာတက်ရတဲ့အပေါ်ဘာသာစကားလုံးလေးပေါ့ဒါတော့ဟိုခုနပထမဆုံးပြောခဲ့သလိုပါပဲဒါဒီလာပြီးတော့ကျွန်တော်ပုံပြတယ်ဝမ်းသာပါတယ်ပါတယ်ပေါ့ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါ